青龙啊，代表么兵员呢？阿光也跳一段了，领导爆出来了，青龙。买完了吧？喏，该不如说咱们杀点鸭，吃点皮吧，来呗，喏。我点来东方，来南方来着。我也来东方，来南方了。买那个鸡精？我把它拍一点。哎，别玩了。好吧，来吧。猪来吧，喏。猪来吧，不要卡着，买那个呢，我有点不爽你们了，不要过节嘛了。这米来撇多呢？撇多呢？我见到这个鸡缸里边，多少米呀？这米来吧？来，这米吧？哎，南阳嘛，刚来的，那哥们你阿伯家吧？喏。好嘛，那注意了吧，别弄。你这个话，过完结束你还进来呢？我们这都干了嘛，就来，那就都给大家都没做的呢，这样子叫人家个。来，注意吧，注意了吧。买注意了吧。叫那些傻逼吧！哎，哦，哦，那吧，喏，哦，那不咋样，喏，叫那些傻逼搞的，叫那些不亲的，叫那不亲的，俺们连麦时代也洗他了，别玩了，喏。哎，对嘛，我那二十岁人到五年，没没看到，哎，吃龙肉，龙肉，喏。来佛三百七嘛，来佛吧，他妈不要了，雷东哦，这样三阿妹、姑妹呢，南阳西塔去吧嘞。我吧嘞，那我们我这南阳。啊，这三百八。三百七嘛。那佛来吧，喏。佛来吧。佛给吧，佛比中啊，接触伢一点嘛，那先别了。奶茶嘞，蒙奶茶。妈不会阿吃着奶茶吧？喏。快点去端喏！快点包。哎，就那豆腐包贵着，那那干面白酱不落吧？喏，拿来。白面阿白十八，喏，估计是。买快点包。你不要说，今儿我不想考虑，等下我上他批的，喏，快点收了，你他都不能。来，快三百七嘛。来，海宝，我这海宝包着呢。买完海吃多一点呢？完海宝。阿弟，三百八。喂吧，那海完吗？慢慢的，嗨，玩嘛的。不累的。哦，好个，哥们子。三百七吗？没得。三百七，玩快吧。玩快吧。干不中，干。干了，为了一片的。好，几个人？几个人？哪个人？快撇过来了，猪快吧着。人家江夏过来，龙皮，克雷提买了，克雷提买，吃龙买没？要要，那把多大？大大大，怎么样？大。哎，瓜乌面捞回来，这边那公路没有乱乌来讲。好嘛，这边。好嘛，这边喏，快猪吧，快猪吧，快猪吧。哎，真的喏。
ဘွဲရတကယ်ရမ်းတော့မယ်ဆိုကောင်းတဲ့ဘွဲတွေပဲเนาะခလို2ယောက်အားပြိုင်နေပွဲပါစားလေချိန်မှာအမ25ပါเนาะဆိုက်ပါဗျ25ပါဘွဲအဆူတော်လာကငါရမ်းဘွဲတွေရှိပါတယ်ဗျာเนาะတော်ကဒီခါမှာရောက်နေကြပြီကျွန်တော်တို့အထက်ကိုကြောင့်လက်မလေးကြတာပါနော်နားလေပြရမှာပါနော်ကျောင်းသားဘရော့မိသွားရေနော်အောင်လေးကိုတော့အမှတ် 5-2 ပါ 5-2 ပါနော် 5-2 ပါဗျာဒိုင်မိုပါผมก็เลยจะเอาไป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 เอาอ๋อจุดโล่มาไม่ดีอ่ะเลยกระเป๋าสู้เลยกระเป๋ากระเป๋าสู้เลยกระเป๋าเนี่ยครับครับไก่ม้วนสาสงชิ้นโล่ตะโล่มาไม่ดีอ่ะเลยกระเป๋าสู้เลยกระเป๋าอย่าว่าครับนายเลี้ยงอ่ะมานายเลี้ยงอ่ะนายเลี้ยงอ่ะครับสู้ครับกับบลูป่าว่ะเนาะโหไปชิมมาว่ะเนาะกับบลูป้ายเนี่ย5ใบ10บาทเว้ยเนาะเลี้ยงเลยโหย้อมนี่ကပ်လူပါပါလေဗျာနော်ဟိုဘက်မှာအကြောင်းသားငသေးကပ်လူပါဗျာနော်ဒီဘက်ကလေ3ကောင်အထစ်အောင်လေးပင်လာတယ်မှာငသေးပြားလေးရတယ်လေးစင်ပါလို့ငသေးရဲ့ဟောဒီလိုနေတာငသေးရဲ့ပြားတယ်ဘယ်လိုလဲကာကြီးနေတာလေးစင်ဟေးဟေးဝေးပါလေဗျာနော် 5-2 ပါ service ချိန်ပါလေနော် 5-2 ပါဒီဘွဲမှာတဲချောင်းကအနံ့ရရှိသွားတယ်ဆိုရင်တတိယအဆုံးဖြတ်ပွဲစဉ်တော့ဖြစ်လာမှာဖြစ်ပါတယ်ကနော်။ကောင်းပါတယ်နော်။ကျောင်းသားစပြစ်ပိုက်ထောက်ပြီးတလုံးပေါက်သွားပြီဗျာနော်။ဖြစ်သွားပြီဗျာ။ဖြစ်သွားပြီနော်။ကြည်တီးကတော့ငသေးကျောင်းသားတို့ရဲ့အရင်ပါ။ဟေးကောင်းလေးဟုတ်ပါတယ်ရိုက်ရဲ့ဒီဇိုင်းကပောက်အတန်ချင်းဆုံးစုပသိမ်းရအောင်။ဟုတ်ကဲ့ကပောက်ကာထတယ်။7-2 ပါနော်7-2ပါဗျာနော်7-2ဒီလေးကိုကြောက်ပါဗျာတန်းတန်းစုပြင်ရပါဒီတော့ကတော့နမပါဗျာမဆလိဘူးနော်ကြံရတယ်ဘယ်လိုပေါ်သွားတယ်လဲအဲကိုတရအောင်အတိန်နဲ့ကျောင်းဆက်ပွဲဖြစ်လာတယ်တော့လည်းမသိပါဗျာနော်အဲ့ကြီးဒါဘလူဝဲမဟုတ်ဗျာဟိုနေလေးပါလေအုပ်စုပထမလူတဲ့ပွဲပါနော်ဒါဒီနှစ်သိန်းလုံးကတက်သွားတဲ့အတင်တွေဒါပေမဲ့အုပ်စုပထမလူမှာနော်ဒါဒီဘွဲကငသေးအကြောင်းသားတို့ကအနိုင်ရရှိသွားရဲဆိုရင်တော့တော်စင်တို့နဲ့တို့သွားပါမယ်နော်မလူဟိုနေနဲ့ရှုံးနေသွားတဲ့ဆိုရင်တော့တော်စင်တို့အတင်နဲ့ဥပြောင်းနှစ်သိန်းသွားပြန်တွေ့မှာပါငါကတော့27ပါဟေးဟေးအားမလေးဘွဲကံပြ7-2ပါပါဝဲအထီးတို့နိုင်ပါပါလေဗျာနော်ပေးတဲ့လူတွေဆုချခြင်းတော့ပေးပါစီလိုနိုင်40 150 5686ပါတခါကြုံရပေးတာနော်အကြံမဖို့လည်းပေးလို့ရပါတယ်အကြံမဖို့လည်းပေးလို့ရပါတယ်ဒီကောင်ကပါဒီကောင်အဲ့2ပါဗျာနော်အဲ့2ပါဗျာနော်ဒီကောင်ကဒီကနေ့ကတလုံးမိသွားကြတယ်ပါမာရယ်နော်ချွေရပေးလို့ပဲဗျာရအောင်ဟေးကြည့်ရအောင်အာဝင်း28 service ချိန်မှာ28ပါနော်28ပါ8ပါနော်ရအောင်ကျွန်တော်တောက်ပါပါပြီဗျာနော်ကျွန်တော်အကမ်းမှာချက်ရည်ရဝေးပါတယ်82ပါ82ပါဗျာအဖြစ်ကန်လူအတိတ်ဖုန်းနဲ့ကျွန်တော်မရှိပါဘူးနော်ပြလို့နေဟုတ်ပါတယ်တက်ကြီးကိုရှိုးတော်တော်လုံးနဲ့တွေ့ရတယ်ပါလေပြေကြရအောင်ရရရကျန်တယ်တက်ကြီးကမှ92ပါနော်92ဆက်သွားခဲ့ပါပြီ
Ain chu ba. Ini mah buat lidah mah, apa apa. Lampau. Lain lagi dah. Lain lagi. เซมะนัมเบอร์เนาะเจ้าหน้าโรดเซมะอาทิตย์โรดนัมเบอร์ดูพี่อ่ะกวยจะมาโรดตอกชอกกูมีดิครับครับอะไรอะมากอะมาเบอร์โรอ่ะสักตําตําหลังสุดครับดูอ่ะเซมะ มาบ่ครับเนาะเดี๋ยวเราจะมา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 เดี
တူးလက်ပါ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 ဘယ်လာတဲ့လုံးပြီးပါဗျာလက်တူစားပဲချိန်မှာလက်တူကမြန်မာလိုစင်မဲ့နှစ်မှတ်ပါနော်လက်တူကမှန်ပါရဲ့နော်အဲဒီတကားကျတော့ဟာဘူရောတူဆောင်ကျမကျမလေးနော်ကျမတို့ကိုထိုင်လာနေပါလေပါလာပါတူလက်စားပဲချိန်မှာအခုကျွန်တော်စီမှာအားဖြင့်ဖုန်းနံပါတ်မရှိဘူးဗျာနော်ကိုလက်ကြီးစီမှာတောင်းလိုက်ပါဖုန်းဆက်လို့နော်လက်ဒူးစားတဲ့ချိန်မှာလက်ဒူးပါပဲလက်ဒူးပါပဲလက်ဒူးပါပဲဖုန်းခံလေဒီကြီးအေးဒီကြီးအေးဒီကြီးအထုံးနေတာပါနော်ဘီဘာဘီတာဘလူးဒီလာဒီနဲ့ကြာလိုက်ပါဘူးဗျာအမတ်ကမတ်တက်ပါ11 2ပါနော်ပြတ်တော့နေတယ်နော်ပြလာတဲ့တက်ချက်ဆက်ပြီးဆေးဘူးไหนตัวเลยตัว11 2ป่ะ2 11มาเนาะ11 2 1 11มาเฮ้ยไปจ้าชุดเด็ด11มา11 2ป่ะเนาะซาเบ็ดเฉยมาเอ้ดีเว้ยดางะเต้จองละอนันยาชิวันตะเตยอสงเพ็ดปวยสินเนาะตะเกจี้กาวเนี่ยปวยสินปวยผิดละมาเนาะ11 2 1มา11มาเนาะเฮ้ยโอเคกูด่าจังรู้ดีเว้ยดางกูเปียกขานาวะแม่ซอ11 2ป่ะนะครับ11 2ป่ะเนี่ยมีจ้าตัว2ขึ้นไปแล้วเนาะโอเคอ่ะเนาะตอนนี้โปรแกรมเนี่ยเนาะเราตะลงทุ่มิจังเนาะนี่นะโปรไทม์ไม่ได้แล้วนะครับโอเคนะมาตัว2ป่ะเนาะมาครับตัว2ป่ะตู้ขึ้นตัวไปเนาะตู้ขึ้นตัวไปเนาะอํามาก็อะคือก็เพราะฉะนั้น3มวยอาสาส่งเนาะบ่เนาะส่งเนี่ยส่วนเราจะเราพ้งเสร็จแล้วดูบ่เนาะเราพ้งเสร็จแล้วเนาะมูลาเสร็จแล้ว1 2อํามาควาย2ขึ้นตัวแกบาดี2 So far, yeah.
ဲဆုံးဖြတ်တတိယပွဲနဲ့ကြည့်ရှုအောင်ဖြစ်ပါရဲ့နော်ဆုံးဖြတ်တတိယပွဲကောင်းဆုံးပွဲချမ်းတို့တော့ကျွန်တော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါဗျာနော်ကျေးဇူးအများကြီးတင်ပါဗျာနော်ဘတ်ချော့တတိယတတိယပွဲရှုံးနေဘတ်ချော့တတိယပွဲကောင်းအောင်ကြည့်ရမယ်နော်ဘာဒီဆက်ပစ်လာမှာလဲအားပေးကြပါဦးဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်နော်နောက်တစ်ပွဲဆက်လက်အားပေးကြပါဦးဗျာ